မင်္ဂလာပါကောမရိုက်စီ audio book မြန်မာ2020ကျူးဇော်ပါတယ်ဒီကြားထဲကျွန်တော်တို့ podcast လေးတွေတော့မလုပ်ဖြစ်ဘူးနှစ်ယောက်လုံးလည်းမအားမလတ်ဖြစ်နေရတယ်ပေါ့နော်ဆိုတော့ဒီနေ့တော့ကျွန်တော်တို့အနိုင်တဲ့ပွဲလေးကိုတော့ positive ဖြစ်တဲ့ပွဲလေးကိုတေချာမလုပ်လိုက်ရပါနဲ့အခုဒီရှုံးတဲ့ပွဲပေါ့နော်လက်ရှိ Manchester United ပုံမှန် 0-3 ပေါ့နော်ဒီပွဲမလုပ်တော့ဘူးတော့ podcast မလုပ်တော့ဘူးတော့စဉ်းစားရှက်လုံးလို့သူပြောရမှာအခြေအနေအဲ့လိုပေါ့နော်ဒီနေ့ပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်မြင်တဲ့အမြင်ကချက်စီးနဲ့ပွဲတွေကတိုးတက်မှုရှိတယ်ချက်စီးနဲ့ပွဲမတိုင်ခင်ကာဆင်နဲ့ပွဲတော့ဆိုသူကလုံးဝအဖောင်းအပြတ်သွားတာပေါ့နော်ဆိုတော့ချက်စီးနဲ့ပွဲတွေကမန်ယူရဲ့တိုးတက်မှုကိုစပြီးတွေ့လာတယ်ဒီကွင်းလဲမှာအထိုင်ချလိုက်တာပေါ့နော်ဒီအမ်ရာဘတ်နဲ့တော်မီနီတွဲလိုက်တဲ့ဟာကတော်တော်လေးကိုအဆင်ပြေအထူးသဖြင့်အမ်ရာဘတ်ရဲ့ performance ကဘာ statistics မှမကြည့်ခဲ့ဘူးဆိုရင်တော့မှဒါတော်တော်လေးအသီးသာကောင်းနေတယ်ဆိုတော့ဗျာတမန်ပရိသတ်တယောက်အနေနဲ့တော့မြင်ရတာပေါ့နော် pass completion rate တွေ long ball တွေ jewel တွေနောက်အဲ့လို tackling တွေကလည်းတော်တော်လေးမှ performance ကောင်းတဲ့အခြေအနေဖြစ်လာတာကိုတွေ့ရတော့အဝမ်းသာတယ်ဘာလို့လဲဆိုတော့ဒီမတိုင်ခင်အခြေအနေကတော့ top ဖို့ဖြစ်နေပြီပေါ့နော် top ဖို့လောက်ထိကိုဟိုပြောနေကြတယ်ဆိုပေမဲ့အဲကျွန်တော်ဒီမှာတော့တော်တော်လေးသဘောကျမိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်နဲ့အမြင်မတူတဲ့သူတွေလည်းရှိကြမှာပါဟုတ်အာရှိကြမှာဆိုပေမဲ့ဒီပွဲနှစ်ပွဲရဲ့ခြေစွမ်းရဒါကျွန်တော်ကတော့အမ်ရာဘတ်ကိုပုံစံကောင်းနေပြန်မြင်နေရပြီလို့တော့ပြောနိုင်တယ်ပေါ့နော်ဒါပေမဲ့တခါကသူက defensive ပိုင်းကအတက်နိုင်ဆုံးတော့ကောက်ရဲဆိုပေမဲ့သူရိုင်းလဲလုံးပြနိုင်တယ်တော့မထင်ဘူးဆိုတော့အဲ့ဒီတခါကတော့နည်းနည်းလေး short ရှိရပေါ့နော်သူကက်ရှ်မဲရိုနဲ့တွဲမယ်ဆိုရင်တော့တိတ်ပြဿနာမရှိဘူးကက်ရှ်မဲရိုလိုကစားသမားမျိုးပေါ့နော်Dominic က box to box ဆော့တယ်ဆိုတော့သူနဲ့တွဲတဲ့အချိန်မှာကျတော့သူကပိုပြီး defensive duty ပိုယူရတဲ့အချိန်မှာတော့နည်းနည်းလေးပဏ္ဏရရှိလာနိုင်တယ်အဲအဲ့လိုတော့မြင်တယ်ပေါ့နော်ဒီ Man U ပြသွားတဲ့ဒီခြေစွမ်းနေမှာကအမားကိုရီးယားအမားကြောင့်ပဲဒီပြန်ခံနေရတာပေါ့နော်အားလုံးက Eric Ten Hag ပေါ်မူတည်နေရဆိုတဲ့သဘောဖြစ်နေတယ်ကိုရီးအမားမလုပ်လို့ရှိရင်နိုင်မယ်အမားလုပ်ရင်တော့ရှုံးမယ်ပေါ့နော်အဲ့သဘောပဲပေါ့နော်ဒီနေ့တော့ Chelsea နဲ့ပွဲကစွမ်းဆောင်ရည်အားလုံးကိုပြောင်းလဲလုပ်သွားတယ်လိုင်းရမှာပြောင်းလဲလုပ်သွားတာကဒီ Ramos Hochland နေရာမှာသူအန်တိုနီမာရှယ်ကိုလိုင်းရထည့်လာတယ်နောက်ပြီးတော့ Kansas မှာ Lindelof ကိုထုတ်ပြီးတော့ Shaw Center Back နဲ့ Reguilon ထည့်လာတယ်ပေါ့နော်ဆိုတော့ဒီပြောင်းလဲလေးတွေပဲလုပ်သွားတယ်ဆိုတော့ဒီပြောင်းလဲလေးတွေကပဲကျွန်တော်မြင်တာသူ့ကိုဒုက္ခပေးသွားတယ်လို့ထင်တယ်အထူးသဖြင့်အန်တိုနီမာရှယ်ကပွဲထွက်ခွင့်အတွေ့အကြုံသိမ့်မရဘူးဆိုတဲ့အချိန်မှာသူက ball holding လုပ်နိုင်တဲ့တိုက်စစ်မှုတရားမဟုတ်ဘူးပေါ့နော်ကိုအသင်းပြန်ပြီး press လုပ်ရမယ့်အချိန်မှာသူကလင်းလင်းမြန်မြန်ကိုပဲဖောက်တယ်ပေါ့နော်တစ်ဖက်အသင်းကလည်း low block လုပ်နေတဲ့အချိန်မှာကိုဘက်ကကိုယ့်ရဲ့ player တွေကိုတိတ် weight မလုပ်ဘဲနဲ့ဘောလုံးကသူတိတ်မကင်နိုင်ဘူးပေါ့နော်ပြီးတော့ဒီပြိုင်မဲ့ area ထဲမှာဘောလုံးကသူတိတ်လက်မခံနိုင်ဘူးမတိုးနိုင်ဘူးပေါ့နော်အဲ့လိုမျိုးအချက်တွေကြောင့်ကျွန်တော်တို့ကိုဘက်ကတကူရသွားပြီး low block ပြန်ဆော့တဲ့အချိန်မှာမင်းရဲ့တိုက်စစ်ကတော်တော်လေးကိုအခက်အခဲဖြစ်တာကိုတွေ့ရတာပေါ့နော်ဆိုတော့တန်းဟန်လည်းဒီအမားကိုတွေ့မယ်လို့တော့ထင်တယ်ဒါပေမဲ့သူဘာကြံစီနေလဲဆိုတော့ဘိုင်ယန်မြူးနစ်နဲ့ပွဲကိုသူအနိုင်ကံဖို့တေချာလေးကိုပြင်ဆင်နေရလို့ကျွန်တော်ထင်တယ်အဲ့တော့ဒီအတွက်နဲ့ပဲသူဒီ Hochland ကိုမထည့်ဘူးပြီးအစီကမိုင်းဆိုင်ရာအားနဲ့ Rashford ကိုသူမထည့်ဘူးပေါ့နော် Martial ကိုတော်တော်လေးကျွန်တော်အားမရဘူးပေါ့နော်အားမရဒါကတော့သူ့ရဲ့အမှားပေါ့နော်ဒါကိုသူမြင်နေခဲ့ရတဲ့ဒုတိယပိုင်းမိနစ်60လောက်အထိကိုသူစိတ်ရှည်တီးခံပြီးတော့ Martial ကိုထိုင်ဆောင်ပေးတာဘာကြောင့်လဲတော့ကျွန်တော်လည်းမသိဘူးပေါ့နော်သူဒါလုံးဝကို throw လိုက်တယ်လို့ပြောလို့ရတယ်ဒီပွဲကိုလေဘယ်လိုပြောမလဲဘုံမောက်ဘက်ကကောင်းတယ်လို့ဆိုရနိုင်တဲ့အခြေအနေကြောင့်လားဆိုတဲ့အရာမျိုးရှိတယ်ပေါ့နော်ဆိုတော့ဘုံမောက်ကပထမရသွားတဲ့ဂိုးကိုကျွန်တော်တို့ပြန်သုံးသပ်ရမယ်ဆိုလို့ရှိရင်ဒီ Chelsea နဲ့ပွဲကနေစပြီးနောက်မှာ opening တက်တက်ရက်တွေဖွင့်လာနိုင်တယ်ဒါပေမဲ့ဒီနေ့ပွဲမှာလည်းဒီလို opening ဖွင့်ရင်လည်းပဲဘုံမောက်ရဲ့ဟို press လုပ်တာပေါ့နော် pressing လုပ်တဲ့အချိန်မှာ marking နေပိတ်မိသွားတဲ့အချိန်မှာပေါ့နော်ဒီ regulating ကဘောလုံးကိုရှင်းထုတ်ဖို့မကြိုးစားပဲဘောလုံးမပြတ်အောင်ပေါ့သူက loft ball ပေါ့နော်ကြော်ဘောလေးနဲ့အဲသူ့ရှေ့ကလူပေးတယ်အဲဘောကနေတစ်ဆင့်အာဘုံမောက်ကနေရသွားတယ်ရသွားပြီးတော့အဲ့မှာတိုက်စစ်ဆင်ပြီးဆိုလန်ကီရဲ့ဥဆောင်ကိုရတယ်ပေါ့နော်ဆိုတော့ဒါကမဖြစ်သင့်ဘူး opening ဖွင့်တယ်ဆိုတာဟိုဖွင့်လို့ရတဲ့အခြေအနေပေါ့နော်အာတွဲလုံးနေရှိတယ်ဆိုကိစ္စမရှိဘူးပေါ့နော်ဘုံမောက်ရဲ့ကစားပုံကလက်ရှိဒီအစ်စ်ပြောင်းလာတဲ့နီးပြကြီးကသူကတိုက်စစ်ကစားတာကိုကြိုက်တယ်အခုအချိန်မှာအတင်းအတူရဲ့ကစားပွဲနဲ့အံဝင်လာတယ်ပေါ့နော်ဆိုတော့လက်ရှိနောက်ဆုံး၅ပွဲမှာ၄ပွဲနိုင်တဲ့ပွဲတည်းအထီးကိုစွမ်းဆောင်ထားနိုင်လောက်အောင်ကို
ဒါဘုံမောင်းရဲ့ခြေစွမ်းကလည်းကောင်းနေတယ်ဆိုတော့ဒီလိုအချိန်မှာမလိုအပ်တဲ့ဒီအရာတစ်ခုကနေအမှားကနေကျွန်တော်တို့ဥဆောင်လို့ပေးရတယ်တစ်ဖက်တည်းမှာပဲကျွန်တော်တို့တိုက်စစ်ပြန်ဆင်ဖို့ကြိုးစားတယ်ဆိုတဲ့အချိန်မှာအသင်းကြီးတသင်းရဲ့ပုံမပေါ်လွင်တာကျွန်တော်ကပြောသလို hostel ဝင်လာရင်တိတာတယ်ဟိုနောက်ဘောလုံးတွေပြပုတ်လိုက်တာနဲ့သူမြန်ရအောင်လက်ခံတယ်ဟိုးလုပ်တယ်သူအသင်းကိုစောင့်ပြီးတော့သူcontribute distribute ပြန်လုပ်တယ်မနော်ပြန်ဖြန့်ထုတ်ပေးသွားတယ်တက်မလားအသင်းရဲ့ pricing က final တက်ထဲမှာအလုံးဝမိနေတယ်အဲအဲ့လိုမျိုးဖြစ်ရမဲ့အချိန်မှာမာရှယ်ကသူဘောလုံးကိုတိတ်ပြီးတော့ဟိုလက်ခံရတဲ့ confidence မရှိဘူးပေါ့နော်ကင်ဆော့ရတဲ့ confidence ကောင်းကောင်းမရှိဘူးသူဘောလုံးရရင်သူတောင်းပန်နေဖြတ်မယ်အဲသူပေးပြီးတော့သူရှေ့ပြေးမယ်အဲအဲ့လိုပေါ့နော်ဆိုတော့အဲဘာတွေဖြစ်လာလဲဆိုတော့ဘောလုံးကအပြတ်များလာတယ်အဲနောက်တစ်ခုကွင်းလှည့်ကတော်မီနေတော်မီနေကဒီနေ့အိုကိုအသင်းကပြန်အသင်းကြီးအတသင်းနေနဲ့ဆော့မယ်ဆိုလို့ရှိရင်ဒိုမီနီဆော့လို့မလွယ်တဲ့အချက်ကိုအဲ့မှာတော့တွေ့တာပေါ့နော်ဆိုတော့အလဲမှာဘောလုံးကိုသူလက်ခံရရှိပြီးဖြန့်တဲ့အချိန်မှာသူ့ရဲ့ passing skill ကတော်တော်လေးတိကျတာပေါ့နော်အဲ့လိုမျိုးဟိုဘောလုံးပြတ်သွားတာတွေရှိတယ်တလုံးဆိုလို့ရှိရင်သူနောက်ပြန်ပေးလိုက်တဲ့အချိန်မှာလမ်းကြောင်းမှားပြီးတော့ဘုံဘောက်ဘက်ကောင်တာပြန်ဖောက်သွားတာပေါ့နော်ဒီတလုံးကိုမကွာရပဲဒီဒီငင်းငင်းနဲ့တားဆီးသွားတာမျိုးတွေအဲအဲ့လိုတွေဆိုတော့တော်တော်လေးတော့အန္တရာယ်များတာပေါ့နော်အန္တရာယ်တော်တော်များတဲ့အခြေအနေမှာရှိတယ်ဆိုတော့ဘာလို့လဲဆိုတော့ဟိုတစ်ဖက်အသင်းကလည်း low block ဆွလာရဆိုတော့ဒါကွင်းလေရဲ့ကစားပုံကအရေးကြီးတယ်ပေါ့နော်ဆိုတော့ဒီလိုအခြေအနေမှာ transition လုပ်ပြီးမြန်မြန်ဖောက်ဖို့တက်ကိုက ball position ယူပြီးတော့တစ်ဖက်အသင်းကိုကောင်းကောင်းဖိအားပေးနိုင်ရမယ့်အခြေအနေမှာဟို main မှာဘောလုံးကိုကောင်းကောင်းကင်ပြီးတော့ဒီဒီငင်းငင်းဆော့နိုင်တဲ့အခြေအနေမရှိဘူးပေါ့နော်ဆိုတော့ဘရူနိုကတော့သူ့စီရောက်တာနဲ့ဟိုရှေ့၃ယောက်ကိုသူတန်းပို့ရတာပဲပေါ့နော်အဲ့တော့ဟိုကစားကွက်ကဘာလဲဆိုတော့ကိုယ့်ဘက်ကပိုဇီရှင်ကောင်းကောင်းမဟိုးထားနိုင်โอเคသူအဲ့တော့ကိုရီးယားသူ့ဖွင့်ကိုဖွင့်ချရဲဆိုရင်လည်းရတယ်ဒါ့ပေမဲ့ဘာပြဿနာရှိလဲဆိုတော့ကျွန်တော်တို့ဒီတစ်ဖက်ကတက်မြန်တိုက်စစ်တွေကိုဒီတကိုးပြီးွားတဲ့အချိန်မှာအချိန်ချင်းကျွန်တော်တို့ဟိုဘက်အရာအခွင့်အရေးတွေကိုဖျက်ထုတ်ပေမဲ့နောက်ဆုံးဒီကိုရီးဘက်ကကြတော့အခွင့်အရေးကိုလုံးဝအသုံးမချနိုင်ဘူးเนาะအသုံးမချနိုင်တဲ့အပြင်ဟို dialogue ကလည်းနောက်ဆုံးမှာဒီ minute 60ဒီဒုတိယကိုမပေးရခင်လောက်မှာပဲသူ hotland လွတ်နေတဲ့အချိန်မှာသူ goal ကိုတိုက်ရိုက်ကန်သွားတာပေါ့เนาะဒါမျိုးအလုပ်ကနောက်တန်းတယောက်အနေနဲ့မလုပ်သင့်ဘူးပေါ့เนาะဘာလို့လဲဆိုအဲ့အချိန်မှာ hotland ကလည်းလွတ်နေတယ်အမားပြီးတာနဲ့နောက်မှာပဲကျွန်တော်တို့ဒုတိယကိုပေးရတယ်ဒုတိယကိုကလည်းတတိယကိုတွေဖြစ်လာတယ်ဒီနေ့အဓိကကဘာဖြစ်သွားလဲဆိုတော့ကိုရီးဘက်ကprezin နဲ့တောက်လျှောက်ကြီး attacking ဆော့တယ်ဆော့တဲ့အချိန်မှာ maguire ဆိုလဲသူရှေ့မှာအများကြီး supporting ပေးတယ်ပေါ့နော်အနောက်မှာလဲသူ counter ball တွေကိုဖြတ်ထုတ်ပေးတယ်အထူးသဖြင့်သူ solanke ကို marking ကတ်တော်တာလည်းအရန်ကောင်းတယ်ဒါပေမဲ့ကျွန်တော် bailing bailing ပေါ့နော် philip bailing ဝင်လာတဲ့ကကျွန်တော်တည်တယ် bailing ကဘယ်လိုကစားသမားမျိုးလဲဒါဘုံမောက်ကဒုဖြတ်ကိုလိုချင်နေပြီဆိုတော့လဲတည်တယ်ကိုရီးဘက်ကတွန်းရမယ်ဆိုတော့လဲတည်တယ်ဒါပေမဲ့ဒီလိုရတဲ့ goal မသွင်းနိုင်တဲ့အချိန်မှာပြီးတော့အဲ့လိုမျိုးအခွင့်အရေးပေါင်းမများစွာကိုဖြုံးတီးတဲ့အချိန်မှာအသီးသီးတသာကြီးပွဲရလက်ဖြစ်သွားတာပေါ့နော်ဘာလို့လဲဆိုတော့ကိုရီးကနာပြောသလိုမက်ဂွိုင်ယာတို့ဟာရှော့တို့ကလည်းဒီတိုက်စစ်ကိုဂိုးပြန်ရဖို့အရေးအယုံဆိုင်နေတဲ့အချိန်မှာဒါကောင်တာဒုတိယကိုထပ်ဖြစ်သွားတာပေါ့နော်ဆိုတော့ကိုရီးဘက်ကမသွင်းနိုင်တော့ဟိုကထပ်သွင်းနေဆိုတာသဘောပဲပေါ့ဗျာပွင့်လင်းလင်းပြောရရင်တော့ဒီပွဲတစ်ခုလုံးကမလိုအပ်တဲ့ဒီလိုင်းအပိုင်းဆိုင်ရာတန်ဟိုင်းရဲ့ခေါင်းမာမှုတွေပေါ်မှာအများကြီးမူတည်တယ်ပေါ့နော်ကျွန်တော်ကတော့အဲ့လိုပဲမြင်တယ်မာရှယ်ဒီနေ့ပွဲမတိုင်ခင်ကာစနက်ပွဲထွက်ခွင့်ရတော့ကလည်းဒီလိုပဲသူအခွင့်အရေးတွေဖြုံးတီးပြစ်တယ်ဖြုံးတီးပြစ်တဲ့အတွက်ပဲအသင်းကဘလို့မအောင်တံပြန်တိုက်စစ်ကိုမစင်နိုင်ကောင်းကောင်းမစင်နိုင်ပဲနဲ့နျူကာဆယ်ကိုဟိုအသင်းသေးတသင်းကရှုံးသလိုတခါလေ position အပြတ်အသတ်ဟိုကအပြတ်အသတ်နဲ့အကုန်ရှုံးတယ်ပေါ့နော်ဆိုချယ်ဆီနဲ့ဘွယ်ဟော့ချ်လန်ဆော့တော့ပါလာပြီဆိုတဲ့အချိန်ကျရင်ဒါတိတာပါတိုက်စစ်ဟိုပုံစံအဲ့လိုမာရှယ်အပြင်ဦးမှနောက်တစ်ခုကတော့အဲ့လိုပေါ့နော်တော်မီနီအလဲမှာတော်တော်လေးကိုမှတိုင်ပတ်နေတာကျွန်တော်တွေ့ရပေါ့နော်အဲ့တခုအားမရဘူးပေါ့နော်ဒါကလွယ်ရင်မန်ယူမှာလိုင်းအန်ကိုဒါတန်ဟိတ်ပုံမှန်ပေါ့နော်တည်ငြိမ်နဲ့ရွေးချယ်ပြီးထုတ်မှန်ဆိုလို့ရှိရင်တော့အဲမန်ယူရဲ့အလားအလာလက်ရှိနောက်ပိုင်းဒီပရီးမီးယားလိပွဲတွေရဲ့အလားအလာအများကြီးကောင်းမယ်လို့တော့ကျွန်တော်ယုံတယ်ဟိုဒါကအသင်းမှာဖြစ်နေတဲ့ပြဿနာမဟုတ်ဘူးအဲဒီလူထုပုံနော်ကစားသမားတွေနဲ့ဆိုင်တဲ့အဲ့ဒါလို့ကျွန်တော်အဓိကပြောချင်တယ်ပေါ့နော်ဆိုတော့အဲနောက်တစ်ခုတော့အဲ့လိုကျွန်တော်နီးပြရဲ့ခေါင်းမာမှုပေါ့နော်နီးပြနဲ့တော့လည်းစိုင်တာပေါ့နော်သူဘာကိုလုံးချင်တာလဲဘိုင်ယန်နဲ့ပွဲတော်သူကိုပြတ်နိုင်ချင်တာလားနိုင်ဖို့ကိုသူလူဟွာဖြစ်နေရလားဆိုတော့တစ်ဖက်တည်းမှာပဲဟိုကိုရီးကအိမ်ဝင်းမှာဒီလိုကိုပြတ်ရှုံးသွားတဲ့အချိန်မှာပဲကျွန်တော်တို့နဲ့ဒီနောက်ဆုံးတွေ့ရမယ့်ဘိုင်ယန်မြူးနစ်ကလည်းသူတို့ရဲ့ဂျာမန်ဘွန်ဒက်စ်လီဂါမှာအဖရန့်ဘက်ရဲ့အိမ်ဝင်းမှာ၅ဂိုးတစ်ဂိုးနဲ့အပြတ်အသတ်ရှုံးနေတာပေါ့နော်အဲ့တော့နှစ်သင်းလုံးကတော့
ဒီတပတ်ချန်ပီယံလိကိုအလဲလဲအကွဲကွဲနဲ့လာကြမယ်ဆိုတော့မန်ယူကဒီပွဲနိုင်ရင်အမျှော်လင့်ချက်လေးရှိရှိရောနော်ဒါဟိုဘက်ကလည်းနှစ်သင်းလုံးတည်ရေးကြတဲ့မှအဲ့လိုမျိုးဖြစ်နိုင်ကြီးရှိတယ်တသင်းနဲ့နိုင်ွားရင်တော့မန်ယူယူရိုပါလိဆင်းရဒီအဲ့ပွဲကလည်းစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်ဒီမတိုင်ခင်မှာတော့ကျွန်တော်တို့မန်ယူကBig 3ပေါ့နော်ကျွန်တော်ပရီးမီးယားလိရဲ့ရှိသမျှစုတွေအကုန်လုံးကိုတိမ့်ကြုံပြီးယူသွားတယ်တဟန်ကသူတင် Manager of the Month Player of the Month နော်နောက်ပြီးတော့ Goal of the Month ကိုတန်ဟဲ့ရဲ့မကွဲရရဲ့ခန္ဓာချိုးရယူသွားတယ်ဟိုရုံးကန်နေရဆိုဂျားတဲ့ကဒီလိုမျိုးလှုပ်သွားနိုင်တာကတော့ဒါအများကြီးကောင်းတာပေါ့နော်ဆိုတော့ဟိုတော်တော်လေးလဲဝမ်းသာမိတယ်ကိုမရိုက်ရောအဲ့အဲ့လိုမျိုးအခြေအနေလေးပေါ့ဘလို့ထင်လဲအခုကျွန်တော်ပြောတဲ့အထက်မှာမန်ယူကရောလမ်းကြောင်းမှတ်မော်ပြန်ရောက်လာနိုင်ပြီလားပြောမယ်ဆိုလို့ရှိရင်မနေ့ကပွဲမှာကဒါဒီပွဲတပွဲပေါ့နော်ပွဲတပွဲချင်းလိုက်ချင်းကပ်ပုံမှာဟိုတဟက်နည်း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 တားစွန့်စားလိုက်ပြီးတော့နည်းနည်းနီးစနစ်ပိုင်းအလွဲမှားလေးတွေဖြစ်သွားတယ်ပြောမယ်ဆိုလို့ရှိရင်ဘုံမောက်လို့ဘုံမောက်လို့အတင်းမျိုးကိုနောက် area ဘိုင်းနေပါတယ် physical ဘိုင်းနေနည်းနည်း strong ဖြစ်တဲ့အတင်းကိုပေါ့နော်ဒီ loop shot ကိုဒီ center back မှာ led lcb မှာထားဆော့လိုက်တာကဒါဟိုတော်တော်လေးပွဲကိုအောက်သွားစေတော့နော်အာဆိုလန်ဂီတလုံးကတော့ဒါဒီဟိုအောက်ဘောပေါ့နော်ကန်သွားတာဆိုတော့ဒါတိတ်လူရှော့တော့ကလူရှော့နဲ့တိတ်မဆိုင်ဘူးเนาะဒါပေမဲ့နောက်နှလုံးမှာနောက်ရတဲ့နှလုံးမှာကဒါ area မှာဘလို့မှရှင်လို့မရပဲねကိုးသွားတဲ့ကိုဖြစ်သွားတဲ့အတွက်ကြောင့်ဒါလူရှော့ကို LCB နေရာမှာထုတ်လာတဲ့နေရာဒါနေဒီဒီပွဲကိုကိုးပြတ်သွားစီလို့ထင်တယ်ဗောနော်တန်ဟက်ကအမှန်တကယ်ကဒီပွဲကိုလည်းအာယူဆိုင်တယ်ဒီပွဲကိုလည်းအာယူဆိုင်တယ်ပြီးတော့ဒီပွဲကနေပြီးတော့ပုံပြီးတော့ confident ဗောနော် confident ပုံရအောင်ဆိုပြီးတော့ဒီပွဲကိုတိုက်စစ်ဖွင့်ပြီးတော့ကိုးပြတ်ဖို့အတွက်ပြင်လာတယ်လို့ထင်တယ်regulon ပေါ့နော်တိုက်ဆက်အာတန်နဲ့ regulon တို့ဟို diego dalo တို့ကိုတုံးလာတယ်ပေါ့နော်ပြီးတော့ lucio ကိုလည်း lcb ထားပြီးတော့တုံးလာတယ်ဆိုတော့ဒီပွဲကိုလည်းဒါဒီကိုပြတ်အနိုင်ပေါ့နော်သူဘုံမောက်ကိုလည်း short တော့လိုက်တာပါမယ်ပေါ့ကိုပြတ်နိုင်နဲ့ကန်မယ်ဆိုပြီးတော့သူတိုက်ဆက်ဘိုင်းကိုလည်းပြင်လာတယ်လို့တော့ထင်အဲ့နေရာမှာအဲ့လိုပြင်လာတဲ့အတွက်ကြောင့်ဟိုဘက်ကပြန်ပြီးတော့ကိုသွင်းတဲ့ခါတွေပါတယ်ပါအဲ့ဒီဘိုင်းမှာနည်းနည်းပြဿနာရှိသွားတယ်လို့မြင်တယ်။နည်းနည်းပြောမယ်ဆိုလို့ရှိရင်ဘုံမောက်ကို short တွက်ပြီးတော့ထုတ်လိုက်တယ်လို့ထင်တယ်ပေါ့နော်။တိုက်စစ်မှာလည်း Hodge Lane ကိုလည်းမတုံးမနဲ့ Marshall ကိုတုံးလာတယ်နော်။ Marshall တုံးလာတယ်ဆိုတော့ဒါဘာပြော Marshall အနေနဲ့ဂိုးသွင်းနိုင်မယ်လို့လည်းတန်ဟက်ကယူဆလာတဲ့ပုံရတယ်နော်။အာပြောမယ်ဆိုလို့ရှိရင်တော့ Man U ကတော့ဒီလမ်းကြောင်းပေါ်ကိုတော့လာတော့လာနေပြီ။ဒါပေမဲ့ဒီပွဲမှာတော့အမားနေရနေတစ်ဆင့်တော်တော်လေးကိုကျုပ်ပြတဲ့အရှုံးဖြစ်သွားတာပေါ့နော်။အဲ့လိုတော့မြင်တယ်ပေါ့။ဟုတ်ဆိုတော့ဒီမတိုင်ခင်ကျွန်တော်တို့လုပ်တဲ့ podcast မှာပြောခဲ့ဆိုအတင်းအတွင်းမှာရှိနေတဲ့ပြဿနာတွေပေါ့နော်ဒါကိုတော့ကျွန်တော်တို့ဒီမှာတစ်ချက်ပြန်ဆွေးနွေးရမယ်ဆိုရင်တန်ကပပနနပဲကင်တွေ့သွားတယ်လို့ထင်တယ်အဲ့တော့သူ့ကိုအခန်းထဲလူတွေကိုသူလုံးဝ line out ဖြစ်တယ်အဲတူးချင်းခေါ်တွေ့ရမျိုးတွေလုပ်တယ်အတင်းရဲ့ project တွေမှာမပါခိုင်းဘူးဆိုတော့ club ဘုတ်ဖွဲ့ကသူ့ကိုအာဏာပြေဝပေးထားတယ်ပေါ့နော်ဆိုတော့ကစားသမားအနေနဲ့ဒီတစ်ခါတော့အကူရခဲ့ရမဲ့သွားပြီသူတို့နှီးပြတွေကိုဖြုတ်ချပြစ်လို့မရတော့ပေါ့နော်အဲ့တော့သူတို့ကောင်းကောင်းမလုပ်လို့ရှိရင်ထွက်ဒါပဲကြံတော့မယ်ပေါ့နော်ဆိုဒီလိုအခြေအနေမျိုးဖြစ်သွားတဲ့အတွက်အဲဒီလိုဒါကပဲအားရစရာကောင်းသွားတာပေါ့နော်ဒီလိုမျိုးရှိလိုက်ခြင်းအပြင် authority ကလုံးဝတန်းစီမှာရှိသွားတယ်ဆိုတော့ဟိုဘာပဲဖြစ်ဖြစ်တော်တော်အဆင်ပြေတယ်ဒါပေမဲ့တန်းနဲ့ပတ်သက်ပြီးဝေဖန်နေရရှိတယ်ဟုတ်တယ်သူ့ရဲ့ knee step ဘိုင်းကောင်းမှမှုတွေလွဲမရရှိတယ်ဒါပေမဲ့ဘယ်လိုပဲဖြစ်အတင်းလမ်းကြောင်းမှာမပြန်လာပြီလို့ထင်တယ်အထူးသဖြင့်ဟိုတန်းဟန်ကအခု Varane လို့ Cashmere လို့ Jadon Sancho လို့လိုမျိုးကစားသမားတွေကိုတော့သူဒီ January transfer တင်လိုက်ပြီပေါ့နော်ဆိုတော့သူကတော့ရှင်းတယ်အဲသူအတွက်ဘလောက်ပေးဆက်ခြင်းလဲအဲပေးဆက်ခြင်းနဲ့ကစားသမားတွေသူ့ရဲ့နေစနစ်ကိုအကောင်းဆုံးလိုက်ဆွတ်နိုင်တဲ့လူတွေကိုပဲသူအသင်းမှာထားမယ်ဆိုတဲ့သဘောပဲပေါ့နော်ကျွန်တော်တော့အဲ့လိုမျိုးမြင်တယ်အဲဒီအတွက်အသင်းကပေါ်ပြီးစုစည်းသွားပြီလို့လည်းမြင်တယ်ပေါ့နော်ခုနအရင်တစ်ခါပြောသလိုမလိုဘဲနဲ့ဒါလို့ပြေးတင်ရလဲမပြေးရဘူးလေဆိုတော့ complaint တွေလည်းသူတို့စိတ်မလုံရဲတော့ဘူးလို့ထင်တယ်ပေါ့နော်ဆိုတော့ဒီလိုမျိုးတန်ဟန့်ကို authority မျိုးနောက်ထပ်နှစ်နှစ်လောက်ထပ်ပေးလိုက်မယ်ဆိုရင်တော့အသိန်းကဟိုကောင်းတဲ့ထက်ကောင်းလာမယ်လို့ကျွန်တော်ထင်တယ်ပေါ့နော်အခုအချိန်မှာတော့သူဒီ crisis တွေကြားထဲမှာဒီအကောင်းဆုံးရုန်းကန်ပြီးသူဖြည့်ရှင်းနေတယ်လို့လည်းကျွန်တော်မြင်တယ်ပေါ့နော်အဲ့လိုတော့မြင်တယ်ဆိုတော့မန်ယူကအချိန်လေးတစ်ခုတော့ပေးရင်တော့ဒါဟိုလမ်းကြောင်းပေါ်ပြန်ရောက်လာမယ်လို့တော့ကျွန်တော်မြင်မိတယ်ပေါ့နော်အထူးသဖြင့်ဒီမီဒီယာတွေရဲ့ဖော်မှုခံရတာပေါ့နော်ဒီလိုဝေလဲကန်အတွင်း dressing room နဲ့ပြသက်တဲ့ပြဿနာတွေပဲဖြစ်ပြီးရဲ့နောက်မှာအသိန်း bounce back လုပ်လာတဲ့ပုံစံပေါ့နော်အထူးသဖြင့် Chelsea နဲ့ပွဲကိုပြတ်ပြတ်သားသားဆော့ပြသွားတာကဒါတော်တော်လေးဟိုမှာ
အားရဖို့ကောင်းတယ်ပေါ့နော်ဒါသူသူသူကောင်းကောင်း control လုပ်နိုင်တယ်ကင်တွေ့နိုင်တယ်မဖြစ်နိုင်ဘူးဆိုတဲ့အရာတွေသူလုံးပြမယ်ဆိုတော့သူ့ရဲ့ determination ကိုတွေ့ရတယ်ဒီအနိုင်ပေါ်ဒီကစားသမားတွေရဲ့ခံယူမှုပေါ့နော် appreciate လုပ်မှုတွေကလည်းအရင်အားရဖို့ကောင်းတယ်အဲဒါပေမဲ့ဒီနေ့ဘုံမောင်းတဲ့ပွဲမှာတော့ဒါသူ့ရဲ့ purely တကယ် tactical error ပဲပေါ့နော်သူနည်းစနစ်ပိုင်းဆိုင်ရာဆုံးဖြတ်ချက်အမှားတွေ decision အမှားတွေကြောင့်ပဲလို့လည်းကျွန်တော်မြင်တယ်ပေါ့နော်တေချာတယ်သူကဒီလိုဒီပွဲကိုပေးပြီးဒါဘိုင်ယန်ပွဲကိုသူချိန်မယ်ဆိုတဲ့သဘောမျိုးလို့တော့ကျွန်တော်စိတ်ထဲမှာထင်နေရပါပေါ့နော်ဒါပေမဲ့ဘိုင်ယန်မြူနစ်ကတိုက်စစ်ကကြောက်ဖို့ကောင်းတယ်ပေါ့နော်အဲ့တော့ဒီ Harry Kane နဲ့ကျွန်တော်ပြောတဲ့ Gnabry, Leroy Sané, Musiala တို့ကိုထုတ်လာမယ်ဆိုရင်တော့မလွယ်ဘူးမလွယ်ဘူးဆိုတာတရေနဲ့တရေလောက်ပဲရှိနိုင်တယ်ပေါ့နော်ဒါပေမဲ့အခုအခြေအနေကတော့ပြန်ပြန်အသိမော်လည်းမူတည်သေးတယ်ပေါ့နော်ဒီတိုင်းပဲကျွန်တော်တို့အကောင်းဆုံး support ဆက်ပြီးလုပ်နေဖို့တော့စူးစမ်းရမှာပေါ့နော်စူးစမ်းရမယ်ဆိုတာကဒီ Champions League ပြုတ်သွားရင် Europa League ပြုတ်သွားခဲ့မယ်ဆိုရင်တော့ Man U က Premier League ရဲ့ Top 4ကအဲဖြစ်လာနိုင်ချေရှိတယ်ပေါ့နော်အခုဒီသူချင်းကပ်ပုံဟွာတွေရအခုဒီပွဲဒီဂျာထဲမှာသူပြားများနေရတာလေးလေအဲရှီကောင်းရှိပဲပေါ့နော်အတင်းရဲ့ဒီဂျာထဲမှာဒီလေသူ့ကိုပြန်အားခံခြင်းနဲ့လူတွေပါဝင်ပေါ့ဆိုတော့အဓိကတော့ဘုံအဖွဲ့နောက်မှာဆက်ရှိနေဖို့ပဲဘုံအဖွဲ့ဆက်ရှိနေမယ်ဆိုရင်တော့ကျွန်တော်တို့အဆင်ပြေမယ်လို့တော့ကျွန်တော်တော့စိတ်ထဲယုံကြည်တယ်ပေါ့နော်မက်ဂွိုင်းယားနဲ့ပတ်သက်ပြီးတော့ကိုမရိုက်ဆွေးနွေးချင်တာရှိသေးလားမက်ဂွိုင်းယားကတော့ချီးကျူးရမယ့်ကစားသမားပဲပေါ့နော်ဒီပွဲမှာလည်းအဲနောက်ဆုံး goal မှာတော့သူ့နားနေပြီးတော့တိုက်သွားတာပေါ့နော်သူ့ကိုကြော်ပြီးတိုက်သွားတာဆိုတော့ဒါမဲ့ဒီနောက်ဆုံး goal မှာမက်ဂွိုင်းယားဘေးမှာဘုံမောက်က3ယောက်လောက်ရှိအဲ့3ယောက်ကိုတည်တည်ဆဲဆဲကတ်ထားတဲ့သူမန်ယူကနောက်တဲ့နောက်မန်ယူကတည်တည်ဆဲဆဲမကင်ပေးတာကမရှိဘူးမရှိတော့မက်ဂွိုင်းယားအနေနဲ့မှာဘယ်သူတိုက်လို့တိုက်ဘယ်သူကာကာဗာလို့လို့ကာမယ်မတ်လို့လို့လို့မယ်မသိဘူးပေါ့နော်ဒါဒီဂိုးကတော့မက်ဂွိုင်းယားဇီယာနေပြီးတော့သူကြော်ပြီးတိုက်သွားတာဆိုတော့ဒါပေမဲ့တပွဲလုံး performance နဲ့ပြောမယ်ဆိုလို့ရှိရင်တော့ဒါမက်ဂွိုင်းယားမှာသူပြောမယ်ဆိုရင်တသိန်းလုံးမှာကစားတာသူနဲ့အမရာဘတ်ပေါ့နော်သူနဲ့အမရာဘတ်ပဲဒီဟိုပုံစံကောင်းရတယ်လို့ပြောလို့ရမှာမဟုတ်ဘူးဂျန်နဲ့ကစားတော့တာတွေကဒီတပွဲလုံးမှာဘာမှလောလောလာဟိုဆန်းဆောင်နေတာမရှိဘူးပေါ့နော်မရှိဘူးတော့မက်ဂွိုင်းယားအနေနဲ့ကတော့ဒါဘာမှသူ့အပြစ်တင်တယ်မရှိဘူးပေါ့နော်ချီးကျူးရမယ့်ကစားသမားပဲပေါ့နော်မက်ဂွိုင်းယားပြီးတော့ရှေ့ရှောက်မှာလည်းစန်တာမှာဒီစန်တာဘက်မှာပေါ့နော်မက်ဂွိုင်းယားကိုကြောရိုးအနေနဲ့တည့်ပြီးတော့ဂျန်နဲ့ဟိုသူ့နဲ့ဟိုဟာမိုနီဖြစ်မဲ့နောက်တန်းကစားသမားနဲ့တွဲဖက်ပြီးတော့ဆက်သွားမယ်လို့တော့မြင်တယ်ပေါ့နော်ဝီလျံကြီးဟိုဟိုရင်တော့ကတော့ဂလာဒက်စရိုင်းနဲ့ပွဲတော့ပေါ့နော်ကိုနာနာကိုကျွန်တော်ဒီဖန်လောက်ကိုကာကွယ်ပြီးတော့သူ့ဘက်ကနေပြီးတော့ကျွန်တော်တို့စဉ်းစားပေးခဲ့တယ်ပေါ့နော်ဒါပေမဲ့တဖြည်းဖြည်းနဲ့ကျွန်တော်တို့ကိုနာနာကိုကာကွယ်ပေးရတာကတဖြည်းဖြည်းနဲ့ကျွန်တော်တို့ဟိုဘယ်လိုကောင်းမလဲဟိုကာကွယ်ပေးဖို့ဟောတင့်ရလားပေါ့နော် line at ကနေပြီးတော့ကိုနာနာကိုခဏများအနာပေးသင့်မိလားပေါ့အဲ့လိုမျိုးစဉ်းစားမိတာပဲဦးလျံအောင်ဘယ်လိုမြင်လဲကိုနာနာအတွက်ကိုအွန်နာနာကသူနဲ့လိုက်ဖက်မှုရှိတဲ့အသင်းကအခုနကလို high pressing ဆော့ပြီးတော့ဒီပလန်ကနေဘောဘောကို fail up လုပ်တဲ့အသင်းမျိုးတွေပေါ့နော်ဆိုတော့ခံစစ်ကလည်း solid ဖြစ်တယ်ဆိုရင်တော့ပြဿနာမရှိဘူးပေါ့နော်အခုလိုအပါတရားနဲ့ပြဿနာပေါ်များစွာရှိနေတဲ့အသင်းတစ်သင်းမှကြတော့သူ့ရဲ့အားနည်းချက်တွေကိုကာကွယ်ပေးနိုင်မယ့်အခြေအနေမျိုးလည်းမရှိဘူးအခုနကလို့အသင်းကလည်းquick transition နေနဲ့ပဲအမြန်ကြီးဆော့နေတဲ့အခါကျတော့တေချာ possession play ဆော့ဖို့ကလည်းတိတ်မလွယ်ဘူးဖြစ်အဲ့တော့ဒီလိုအချိန်မှာသူ့ရဲ့အားနည်းချက်တွေကပိုပြီးတည်တာလားသူတစ်ပြင်သူ့ရဲ့ဒီ reflex ကတော်တော်လေးဆိုးတယ်လို့ပြောရမှာတကယ်နဲ့ရှင်လိုက်လို့ရှင်0 to 10ဆိုလို့ရှင်သူက0တကယ်အတန်းလို့ဖြစ်နေမှာပေါ့ဆိုတော့ဘောလုံးကသူ့စီလာပြီဆိုရင်လည်းဂိုးပြီဆိုလို့ဖြစ်ဆိုတော့ wicket တွေတော်တော်များများသူ့အဆင်ပြေပေမဲ့အဲ့လိုမျိုးအနိကအဲမြေလိမ့်ပေါ်လိုဘောလေးတွေအဲ့လိုမျိုးဒုတိယလာတဲ့အလုံးမျိုးတွေဆိုသူ reflex ကလုံးဝအကိုမရှိအောင်ပြောလို့ရတာတော်တော်လေးဆိုးရလို့ပြောလို့ရကျွန်တော်ထင်တာကဒီ Inter Milan ကသူ့ရဲ့အားနည်းချက်တွေကိုသူ့ရဲ့အသင်းမော်တွေကအကောင်းဆုံးဟိုနားလည်ပြီးတော့ပေါ့နော်ကာဝယ်ပေးတယ်လို့ထင်တယ်ပေါ့နော်သူ့ဟိုအဲ့မှာလည်းတကယ် strong unit တစ်ခုဖြစ်သွားပြီပေါ့နော်အခုတော့အသင်းကလည်းဖလန်ကျဲနေတဲ့အချိန်မှာသူကိုယ်တိုင်ကလည်းကိုယ်ကိုကဲမကူနိုင်မကဲနိုင်အဲ့လိုမျိုးပေါ့လေလိုအပ်ချက်တွေအများကြီးဖြစ်နေရပါဘောနော်လက်ရှိအရန်ကိုတူရကီကိုသမားဆိုလို့ရှိရင်ဒါပေးကူးမရှိပွဲပေါင်းများစွာလဲစော့ခဲ့ပူတယ်ပေါ့နော်အခုသူ့ကိုအများအန်ဘတ်မှာတော့တွေ့နေရတယ်နေရပေးမယ်ဆိုပေးတင်တယ်ဒါပေမဲ့ကန်ဟက်ကသူ့တန်း90ကျော်နဲ့ခေါ်ရတဲ့ကိုသမားတရားကိုသူ့အပြေးဝထောက်ခံတယ်ကိုနာနာကိုသူ့အပြေးဝယုံကြည်တယ်လို့လုံးနိုင်မယ်ပေါ့နော်ပရီးမီးယားလိမှာဆိုရင်လည်းဒါသူ့ပေးကူးအနေဆုံးစသဖြင့်
သူရဲ့ praise တွေရတော့ကျွန်တော်တို့လမ်းရမှာစက်တွေ့နေရဘွာမလွဲကြမယ်မလွဲကြမယ်ဆိုတော့ဒီဒုတိယဂေါတမလေးအခွင့်အရေးရဘွာလည်းတိတ်မလွယ်တော့ဘူးပေါ့နော်ဒါမဲ့သူ့ကိုထုတ်တင်လားဆိုတော့ personal အမြင်ကပြောရင်သူ့အနာပိတ်တင်တာတော့ကြာပြီကြာပြီဆိုတာတကယ်တည်ရေးချင်ရင်ဆိုရင်လည်းသူကလည်းတလွဲလုသွားတာလေသူရောင်းသွားတဲ့ဟာတွေကချန်ပီယံလိပြုတ်သွားတယ်ဆိုရင်တော့ဒါအိုနန္ဒအမားတွေကတော်50ရာခိုင်နှုန်းတော့ပါတယ်တသိန်းလောက်အဲ့လိုပြောဒါကတော့ကျွန်တော်တို့ coach ရဲ့ decision ပဲလေသူ result တွေမယူနိုင်လို့ရှင်သူလည်းထွက်သွားမှာပဲဆိုတော့သူဒီကောင်းမှတင်းတဲ့နေရာတွေမှာကောင်းပေမဲ့ဒီမလုံးတင်းတဲ့ error မျိုးကတော့ marshal ကိုတုံးလိုက်တာမျိုးလို့အခုလို့ဒီ phone ခဏခဏအောင်နေတဲ့အိုနန္ဒကြီးကိုသူဆက်ပြီးတော့အတင်းတင်းခံပြီးတော့သုံးနေတာတော့ကတော့ဒါသူ့ရဲ့ထောက်ပြရမယ့်အချက်တွေပေါ့နော်ပြီးတော့ rotation တော်မီနေလည်းကျွန်တော်တို့ဒီ arena ကဆွေးနွေးဆရာဆွေးနွေးထားတာရှိတယ်တော်မီနေနဲ့ပတ်သက်ပြီးရင် तू ကဘာမှဟို go extra attack ကိုရလာနိုင်တာလို့ရင်သုံးမြောက်ဆိုတဲ့အချက်ကအာ Chelsea နဲ့ပွဲတော်က तू လုံးဝဟိုမှားတယ်ဆိုတော့ပြသွားတယ်လို့အခုဘုံဘုံနဲ့ပွဲမှာလည်းဒါ arena ဘက်ကမှန်တယ်လို့တော့ပြောလို့ရတဲ့အခြေအနေမျိုးအထီကိုအဲ့လေကျွန်တော်တွေ့နေရတာပေါ့နော်ကျွန်တော်ဒီညမှာဒီဒီညမှာတစ်ချက်သတိထားမိတာလေဟော့ရှ်လန်ဟော့ရှ်လန်မပါလို့ရှင်တော်မီနီကဟိုဘယ်လိုပြောလဲဂိုးမသွင်းနိုင်ခြေသွမ်းမပြဘူးနော်ဆိုတဲ့သဘောကသူ့ရှေ့မှာဟိုတစ်ဖက်နောက်တန်းကိုအလုရှုပ်ကောင်လှုပ်ပေးမဲ့သူမပါလို့ရှင်တော်မီနီကဂိုးမသွင်းနိုင်ဘယ်လိုပြောရမလဲကွန်မရိုက်အာတော်မီနီရဲ့ကစားပေါ်မှာရှင်းတယ်သူကိုယ်ရရတဲ့သူရောက်တဲ့အချိန်သူရောက်မယ်သူချိန်သားကိုက်ဒီ space တွေကြားထဲကနေလှုပ်ရှားမယ်ပေါ့နော်တွင်းမယ်ဆိုတော့ space တော့တွေ့ရလဲဆိုတော့ hostland မင်းနဲ့သူနဲ့ကြားထဲမှာရှိရဒီဒီ hostland ပါလာတဲ့အချိန်မှာဖြစ်လာတဲ့အသင်းရဲ့ mechanic ကမတူဘူးပေါ့နော် hostland ကရှေ့မှာသူအရန် brave ဖြစ်တဲ့ကစားသမားကတည်တာသူအနာခံမယ်သူတွန်းတွန်းတိုက်တိုက်ဆော့မယ်သူနောက်တန်းနေနဲ့ရေဆိုင်ရလည်းမကြောက်ဘူးမှာဘသူ့ကိုပြင်းမြင်လို့ရလဲတိတိတကျပုံဖော်ခြင်းဒီဒီယာ drop ပါလို့မျိုးပေါ့နော်ဆိုတော့သူ့ကြောင့်အသင်းဖော်ရည်အနေနဲ့အများကြီး space တွေရတာအဲ့ဒါကြောင့်ပဲတော်မီနီကဂိုးသွင်းဖို့အခွင့်အရေးတွေရတယ်ပေါ့မာရှယ်က तू positioning ယူဖို့ပိုအားတန်တယ်ဘောလုံးတကယ်ရရင် तू contribute ပြန်လုပ်ဖို့တွေအားနေတယ်သူဖြစ်ဒီဘုံဘုံနဲ့နေရဆိုလဲ तू ဘောလုံးရပြီးတော့ဒီဘောလုံးကိုဘာလို့မှမသိဘူး तू box area ပြင်ပနဲ့ तू ကန်လိုက်တယ်ဘောလုံးကအောက်အားတော့မပါဘူးဗျဝင်လင်းပြောတိုက်စမှုတယောက်ရဲ့ကန်ချက်နဲ့တော့မတူဘူးလို့ပြောဟိုတန်ဟက်ကဘာလို့ဆက်ပြီးထည့်ထားလဲဆိုတော့ကျွန်တော်မသိဘူးပေါ့ဆိုတော့ဟိုသူ့ကိုချီးကျူးခဲ့တဲ့အချိန်တွေလည်းရှိပါတယ်ဒါပေမဲ့ဟိုဝေဖန်မဲ့ဟာတွေကပုံများနေတာပေါ့နော်ဘာလို့လဲဆိုတော့သူ့ကိုအခွင့်အရေးပေးလိုက်ပြီဆိုရင် तू ကအများနဲ့အကောင်းဆုံးမလုပ်ပြနိုင်တာကပဲဒါသူ့ရဲ့အားနည်းချက်လို့တော်မီနီကခုနကပြောသလိုသုံးသပ်ပြရမယ်ဆိုရင်အဲ့လိုသူ့ရှေ့မှာတကယ်ဘောလုံးကို holding လုပ်ပြီးတော့တကယ်ဟိုခံစစ်ကိုအကောင်းကောင်းရွှေ့နိုင်တဲ့လူပေါ့နော်ဘာလို့လဲဆိုတော့ကိုရှေ့မှာရှိတဲ့ striker တယောက်ကဘယ်ကတွဲတော့တွဲဆော့လိုက်ညာနဲ့တော့တွဲဆော့လိုက်နော်တင်းတွန်းတွန်းတိုက်တိုက်နဲ့တိုးနေတဲ့အချိန်မျိုးကြာရင်ခံစစ်မှုတွေရဲ့အာယုံကတော်မီနီစီမှာမရှိတော့တိလာမာရှယ်ကသူ့ဆောင်ရတဲ့အချိန်မှာသူကဟိုပျောက်ပျောက်နေတော့ဟိုခံစစ်တွေကအရန်အာယုံကပေါ့တယ်ပေါ့နော်အဲ့လိုမျိုးတွေရှိတယ်အဲ့လိုဆိုတော့ဒီချက်ကပဲတော်မီနီအနေနဲ့ဟော့ရှ်လန်ပါလာရင်ဂိုးတွေရလာတယ်လို့ကျွန်တော်မြင်တယ်မြင်တယ်ပေါ့နော်မြင်တယ်ဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဂိုးကြီးဘာတွေမဲ့3-3ကျွန်တော်တို့ကတော့ပရိသတ်တယောက်အနေနဲ့ TV ဖန်သားပြင်ပေါ်မှာမြင်ရတဲ့အရာတွေလောက်ကိုပဲ3-3နိုင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီနီးပြလောက်တော့မသိနိုင်ဘူးဆိုတော့ဒီနီးပြကပဲအတင်းကိုအကောင်းဆုံးတော့ဟိုဆက်ထင်းချောင်းသွားမယ်လို့ထင်တယ်ဘန်နဲ့နေကိုလည်းအနိုင်နဲ့ပြန်နိုင်မို့မျောလင်းနေပေါ့နော်ကျွန်တော်တို့ကမဖြစ်နိုင်ဘူးပြောရင်မန်ယူကလုံးပြလိုက်လုံးပြလိုက်အကိုရီးယားတကယ်အားဒီနေ့တွင်းတော့မှအတာပြီးချပြီးလို့မှားလိုက်လို့ရှင်သူကတလွဲလုံးဆိုတော့ဟိုဘက်ကံရမယ့်အခြေအနေဖြစ်နေကျွန်တော်တို့ရဲ့ဟိုအရာကျွန်တော်တို့ဘောင်းမြန်ယူရမယ့်အခြေအနေဖြစ်နေတယ်ကျွန်တော်လည်းတိတ်ဟိုအများကြီးတော့မပြောခဲ့တော့ပေါ့ဒါပေမဲ့ဘုန်းနဲ့ပွဲပြီးကျွန်တော်မြင်တဲ့အချက်တွေကတော့ဒါတွေပဲဆက်လက်ပြီးတော့လည်း decision မိုင်းဆိုင်ရာရပြောရရင်လက်ရှိ future နဲ့ပတ်သက်ပြီးပြောရအောင်ပေါ့နော်။ရောင်းထုတ်လိုက်တဲ့၃ယောက်ကနေအတင်းအတွက်တကယ်အသုံးဝင်မဲ့ကွင်းလယ်တွေအာနောက်တန်းခံစစ်တွေနော်။အာဖြစ်နိုင်မယ်ဆိုရင်တော့အများကြီးအဆင်ပြေလာမယ်လို့ထင်တယ်ပေါ့နော်။အဲနောက်တစ်ခုဒီမှာသုံးသပ်ရမှာအန်တိုနီကိုဝေဖန်မှုတော်တော်များတယ်ပေါ့နော်။တပုတ်တည်းဆော့တဲ့ကစားသမားစတဲ့ပြင်အတန်းတရာဒါနဲ့ပဲတလောက်ပဲတန်းတယ်ဘာဖြစ်လဲသူဝေဖန်မှုခံနေရတဲ့အချိန်မှာအခုနောက်ပိုင်းသူ့ရဲ့ playing style ကတော်တော်လေးပြောင်းလဲလာတယ်လို့ထင်တယ်။တော်တန်းနဲ့ဘောလုံးနဲ့ချိတ်ဆက်ပေးတယ်အတောင်မှန်ကနေ
ခေါက်ထွက်သွားတဲ့အချိန်မှာအရင်အလိုမဟုတ်တော့ပဲနဲ့နည်းနည်းစပီလေးကိုတုံးလာတယ်နော်ပို့ပြီးတော့မြန်မြန်ဆန်ဆန်လေးနဲ့တွတ်တွတ်လေးဆော့လာတယ်ဘောလုံးတွေကိုကောင်းဆုံးရှေ့တောင်းလိုက်ပေးပို့ပေးတယ်အလဲနဲ့လည်းပြန်ချိတ်ဆက်ပေးတယ်ဆိုတော့သူ့ရဲ့ကစားပုံကမစိုးဘောနော်ဟုတ်လို့လို့လေးရှိလာတယ်ဒါပေမဲ့ဟော့စလန်နဲ့မင်းမလေးဆက်ပြီးတွဲဖို့ပေါ့နောက်ပြီးတော့ဒီကွင်းလန်ကွင်းလန်အထိုင်အဲ့ဒီတဟန်ရာဒီစတဲ့ကပြောတော့သူတို့ကွင်းလန်တိုင်ပတ်နေတာဒီကွင်းလန်လေးအဆင်ပြေရပြီဆိုတော့အဲ့ကွင်းလန်ကိုအဆင်ပြေသွားရင်မစိုးပေါ့အဲ့တော့ကျွန်တော်ကတော့အမရာဘတ်ကိုပို့သဘောကျတယ်သူ့ရဲ့ကွင်းလန်ဘောလုံး distribute လုပ်နိုင်တဲ့ပုံစံတွေကိုကျွန်တော်သဘောကျတယ်ဟုတ်တယ်တော်မီနီကလည်းဂိုးတွေလိုလိုတက်သွင်းရမယ်ဆိုရင်တော့မစိုးပါဘူး။သူတို့ရှိမှရှိနေဘရူနိုဘရူနိုနဲ့ဘရူနိုရဲ့ကစားပုံကကြတော့လေသူကလုံးဝဘောလုံးကိုသူအရန်လောဘကြီးတယ်ပေါ့နော်။သူဘောလုံးနဲ့မှန်တယ်မလား။သူလိုက်တောင်းနေတာ။သူစီဘောလုံးမပေးရင်သူအရန်ဒေါသထွက်တယ်။အဲ့လိုတယောက်ယောက်ဘောလုံးကင်နိုင်တယ်သူတိတ်မကြိုက်ဘူး။သူရပြီဆိုသူဒီ chance တွေသူ create လုပ်မယ်။အဲ့လိုပေါ့။ဘုံမောင်းနဲ့ပွဲပြင်းမှာသူဒီထက်ပို့ပြီးတော့နည်းနည်းလေး tactical wise ပို့ပြီးတော့ tempo dictate လုပ်နိုင်ရင်တော့ပိုကောင်းမလားပေါ့နော်။သူကတော့တကယ် tireless midfielder ပါသူတကယ်မမောမပန်းဆော့ပါတယ်ဒါပေမဲ့ကျွန်တော်ဖြစ်စေချင်တာအဲ့လိုပေါ့ Dominique ကိုပို့ပြီး space ပေးစေချင်တယ်ဆိုရင်တော့သူနဲ့ Amrabat နဲ့ပို့ပြီးအတွဲမိမိနဲ့ဟို position ကိုထိန်းပြီးတော့ပြိုင်ဘက်ကိုတဖြည်းဖြည်းချင်းညှင်းပြီးတတ်နိုင်မှရမှာအခုလိုမျိုး quick transition တွေအရင်ကြီးဆော့ပြီးဘောလုံးတွေကခဏခဏပြန်ဆုံးရှုံးနေမှာဆိုရင်တော့ဒါဟိုကိုရီးယား present ကဘာမှအထိပ္ပယ်ရှိမှာမဟုတ်လို့ကျွန်တော်ထင်ဒါကလက်ရှိဘိုင်းမှာအကောင်းဆုံးကစားသမားနဲ့ပတ်သက်ပြီးတော့ပြောရတာဆိုကျွန်တော်အနေနဲ့ဟိုပြောရတာတော့နည်းနည်းတော့ဟိုပါဖြစ်တာပေါ့ဒါပေမဲ့ကိုအမြင်တော့ကျွန်တော်ပြောကြည့်ရပါအဲ့လိုပဲကျွန်တော်ထင်တာပေါ့နော်ဆိုတော့တကယ်အခုဟိုကွင်းလန်ရဲ့ဘောဟိုဒင်းဘိုင်းနေဥမာပေါ့စကူနဲ့ ranking ပေါ့နော်ပေါ့စကူရိုခစ်ကဆိုတာကွင်းလန် tranker ဆော့သွားတယ်ကိုဗီမီနူးပါတော့လည်းပြင်နေလာသူလိုက်တွဲပြီးဆော့သွားတယ်နောက်မှအငိမ့်လေး opening ဖွင့်တယ်နော်ချက်စီနဲ့နေရဆိုလည်းဒါမျိုးတွေတွေးရတယ်တော်တော်လေးကိုတည်ငြိမ်တာပေါ့နော်အဲ့လိုမျိုးလေးဟိုတင်းတင်းထိန်းထားပြီးတော့ present ကိုလည်းဟို final တက်မှာလည်းကောင်းကောင်းလေးအဲ့လိုမျိုးဆော့သွားနိုင်တော့မစိုးဘူးဘောလုံးကရတာနဲ့ရှေ့ကိုပို့ဘောလုံးကရတာနဲ့ဟိုနောက်တွေပို့ဘယ်တွေပို့လို့ပုံမှန်မသိပဲပြတ်ထုတ်သွားတာတွေကတော့တိတ်ပြီးတော့မကောင်းလို့တော့ကျွန်တော်မြင်တာပေါ့နော်ဒါအဲ့လိုမျိုးတော့ထင်တာပေါ့ထင်မြင်မှုဟာတွေကတော့ကျွန်တော်တို့ဒီခံစားချက်တွေဟာတွေပြောရမယ်ဆိုတော့အများကြီးပဲပေါ့နော်အကုန်လုံးလည်းဘယ်လိုထင်လဲနည်းနည်းတော့ဟိုဝိုင်းပြီးတော့ဆွေးနွေးလို့ရပါတယ်ဟုတ်ဒီနေ့တော့ကျွန်တော်တို့အတွက်တော့ဒီလောက်ပဲပေါ့နော်ဟုတ်ပါပြီဦးလျံကြီးအဲဆိုရင်တော့ကျွန်တော်တို့ဒီမှာပဲကျွန်တော်တို့အဆုံးသတ်လိုက်တာပေါ့ကျွန်တော်ဘိုင်ယန်နဲ့ဘွဲကိုတော့အများကြီးတော့မမျှော်လင့်ဘူးပေါ့ဗျာကျွန်တော်အရင်ကပဲပြောခဲ့တယ်လို့ပေါ့ဟိုချန်ပီယံလိဥရောပဘွဲတွေကနေနားတော့လေပိုကောင်းတာပေါ့အသင်းကိုပြန်တိဆောက်ဖို့အတွက်အချိန်ရတာပေါ့ဗျာ thin squad ဖြစ်နေတယ် thin squad ဆိုတော့အရင်လည်းမတောင်းရှိနေတဲ့လူတွေမှလည်းနာတဲ့လူကနာတောက်လျှောက်ဘွဲတွေအများကြီးဆော့တော့တော်တော်ပြိုင်းနေဒီချိန်နေမှာကျွန်တော်တို့ကထပ်ပြီး expectation ကတော့အများကြီးတိတ်ထဲလို့မရအောင်နော်ဒါကတော့အမှန်တရား Amrabat တို့ Kobe Mainu တို့နောက် Tomine Bruno ဒီ၄ယောက်ပေါ့နော်ဒီကွင်းလေလေကျော်မှာဒီ၄ယောက်ကိုပဲတေချာတဲပြီးတော့ဒဏ်ရာပြန်လာတဲ့လူတွေကလည်းအရန်လောက်ပေါ့နော်အရန်လောက်လေးနဲ့ထိမ့်ပြီးတော့ဒီကွင်းလေအသက်သွေးကျော်ကိုလုံးဝ rhythm မိမိတွေဖြစ်သွားအောင်တိစောက်နိုင်တယ်ဆိုလို့ရှိရင်တော့အများကြီးတို့ဟိုတိုးတက်မှုတွေရှိလာမယ်လို့တော့ထင်တာပေါ့နော်ကဲဒါဆိုရင်တော့ကျွန်တော်တို့ဒီမှာပဲကျွန်တော်ဆုံးသက်လိုက်အောင်ကျေးဇူးပါကွန်မရိုက်ဟုတ်ကဲ့ပါဟုတ်ကဲ့ပါနားဆင်ပြီးကြည့်တော့ podcast team မှာပြန်တွေ့မယ်ဟုတ်ပါပြီဟုတ်ပါပြီ